ကမိတော်တာတော်တန်ရှင်တော်ဝိညာဉ်တော်၏နာမကြောင့်ညံ၌အာမင်ဖျားသခင်ကဆေလူတော်မူသောတရားမင်းဒီမာရီယာအမိတော်ကိုပြန်တော်မူပြီကမိတော်တိလက်ရှင်တော်ဝိညာဉ်တော်အားဖြင့်ပရိသေရှာတော်မူပြီဂုံကျေးစွာနေပြဆုံးတော်မူသောမာရီယာသခင်မအမင်္ဂလာဖြစ်စေတည်းဖျားသခင်ဒီခေမနိုင်ခြင်းတော်မူ၍မိမတကားတို့သခင်မသည်မူမြတ်ကြောင့်မူသည် ဒီခေမအိုင်ဝါရနိုင်ဗရဒေရီရောမူသောယေရှုဒီလေမုံမြတ်ကြောင့်မူသည် ဒီခေမအိုင်ဝါရနိုင်ဗရဒေရီရောမူသောယေရှုဒီလေမုံမြတ်ကြောင့်မူသည်ယေရှုအဖျားအိမေရောတန်ရှင်တော်မာရီယာကုမာဆာယေဒေဂနီရင်ပြည့်စုံသူနှုတ်ဖုံးအားစတောင်းမှုပါအာမင်နှုတ်ပတ်ကြောင့်ဒီလေလူဂရိအဖြစ်ကိုယူဆောင်တော်မူပြီကျွန်တော်တို့လည်းထင်ရှားစွာအခွင့်အရေးနေတော်မူပြီဂုံကျေးစွာနေပြဆုံးတော်မူသောမာရီယာသခင်မအမင်္ဂလာဖြစ်စေတည်းဖျားသခင်ဒီခေမနိုင်ခြင်းကြောင့်မူ၍မိမတကားတို့ရဲ့ဒီခ
ဖြစ်စေသောဖျားဤမေရောတန်ရှင်သောမာရိယာဤကုမာဆာ၍တေဂန်ဤရင်ဖြစ်ရှိသူကျွန်တော်တို့ဖုံးကားဆုတောင်းတော်မူပါအာမင်ဖျားရှင်တန်ရှင်သောမေရောကျွန်တော်တို့ဖုံးကားဆုတောင်းတော်မူပါကျွန်တော်တို့ဒီလက်ခရစ်ပြီးတော့တိုင်ခံနိုင်ပါလိမ့်မည်ဆုတောင်းကြဆု โอ้พระเจ้าที่เจ้าก็มีเราเปลี่ยนอยู่ตาเราไม่ได้คิดถึงเยซูเลยลูกเรียกพี่ก็อยู่เรามีแต่วันนี้เราไม่ได้ยินก็จะได้ยินแต่จิตเราดีใจเราก็เสียมาใส่คริสต์ในเด็กคนนั้นจริงตัวเราเพียงทำอย่างจริงก็จะรู้ว่าเราใช่เอาจิตเราเสียมาจิตเราก็ต้องรู้ว่าคือคิดถึงก็มีเพียงชาวบ้านมาดีอาเมน ကိုယ်တော်ကြီးဟူသောပါသည်အာမင်တခင်ယေရှုစီရင်ထားတော်မူသောမြစ်တံကောင်းကင်ဘုံ၌ခြင်းတော်မူသောကျွန်တော်တို့ရဲ့ဖာကိုယ်တော်၌နာမတော်အာယုသည်လေးမြတ်ခြင်းရှိပါစေသောကိုယ်တော်၌နိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်ခဲ့သူမြစ်ကြီးပေါ်၌လည်းကိုယ်တော်သည်ပြည့်စုံပါစေသောနေစမပြလို့ရှာတော်အရာစာရုပ်ကိုကျွန်တော်တို့အားယနေ့၌ပေးပေးသနာတော်မူပါ ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့အားကျွန်တော်တို့ခွင့်ပေးသူကျွန်တော်တို့ရဲ့ပြည်များကိုလည်းခွင့်ပြုတော်မူပါနောက်ဆက်ခြင်းမှုတို့၌ကျွန်တော်တို့ကိုပေါင်းခြင်းရှိစေပေလျက်မကောင်းသမျှနှင့်ကင်းလွတ်စေတော်မူပါအာမင်တကြံတမန်တော်ကမာရိယာနှုတ်ဆက်ခြင်းမြတ်တံကောင်းကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအမင်္ဂလာရှိစေသည်ဖျားသခင်သခင်မ၌ခြင်းတော်ရေမိမ္မာကားတို့ရဲ့သခင်မသည်မြတ်တော်မူသည် သခင်မ၏ဝန်တော်၌ပြည့်စုံတော်ယေရှုသည်လည်းမြတ်တော်မူသည်မြတ်စွာဘုရားမေတော်သင်ရှင်သောမာရိယာဤကိုမဆာ၏ပေကံဤရဲ့ပြည့်စုံသူကျွန်တော်တို့ဘုရားဆုတောင်းတော်မူပါအာမင်တပည့်ကြီးတန်တော်တို့စီးရဲထားကြသောယုံကြည်ခြင်းကြောင့်အလုံးစုံကိုတန်နိုင်တော်မူသောမူမြတ်တော်ကိုဖန်ဆင်းတော်မူသောခမည်းတော်ဖျားကိုယုံကြည်လေးမြတ်ခြင်းရှိပါ၏ ကမိရောဤတပါးသောသားတော်ယေရှုခရစ်သူကျွန်တော်တို့သခင်သည်သင်ရှင်သောဝိညာဉ်တော်အားဖြင့်ပရိသတ်တွေ၏ရုံမူ၍ကညာမာရိယာမှဖွားမြင်တော်မူသည်ပေါ်ဆူပီလာသူမြင်လက်ထက်ဒုက္ခဆွေးရခြင်းခံတော်မူ၍ကျွန်တော်ရဲ့တသက်ပြည့်အသက်တော်ထက်ရဲ့အလောင်းတော်ကိုသင်ချိုသည်အောင်းရရသို့ဆင်းကြတော်မူ၍တကြံ၍တည်တည်ပြည့်စုံမှရှင်မြတ်ထမြတ်တော်မူသည် ကောင်းကင်ဘုံသို့တက်ကြောင်းရေအာလုံးစုံကိုတက်နိုင်တော်မူသောခမည်းတော်ဖျားလက်ရပမာထာယင်းနေတော်မူသည်ထိုမှာရှင်သူတေဂရုကိုစင်စစ်ကြောတော်မူရန်ကြွလာတော်မူလိမ့်မည်ဤကြောင့်ချက်တို့ကိုယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်သောဝိညာဉ်တော်ဖျားကိုလကောင်းတန်ရှင်သောကတော်လေးကိန်းတော်ကိုလကောင်းသရတော်သူများပေါင်းတို့သည်သလုံးတော်ရီဖြစ်၍အချင်းချင်းကြုတ်ကုသို့ကိုခံစားရကြောင်း A
Sentara Deshimi Jalogune, Yonjilim Yashin Shivai. Amen. Yonjichim Yaja, Mayanjinakin, this Adamarin, this Solomulo, Om Yasa Pyadakin, Kurai Pyadiloni, Deshindo, Kadalate, not only the Miago, Timiaswa, to know Yonjichin Shivai. Myolin Chim Yaja, Alo Songo, Tanamuto, Nanakuna, the Najin, and Bisonomuto. Taromia, Grillo Nile, Mietilomudo, Omia Swapiadkin. Yes, Christo the King, Pudoro, Josego Tau, Julomido, Piri, Quintana, Wulagao, Yukubana, Guroi, Jis Rogulagao, Guroi Pinato, Rugu, Saltain Bamu, Namuana, Taura, Tanda, Guyaba, Mitao, Tino, Tanta, Mulin, Chin, Shibadi, Chilimia, Chim Yaja, Omia Swapiadkin, Guro, the Timothy, Gamia, Jomu. Kona Barney Bissolomudo Jow. Nalonjim Kuroko Yakatinu Teskin and Uchin Shibadi. Drubagle Kuroishim Yanaroku Taui. Gushingedu Chikim Yanuchin Shibadi. Myaswapiashin Pinaro di Sebadi. Yasubim Media Tatawago, Piamani Goko Jingu Puli. Piashin the Majom Yakum Yumati, those are Jingu Puli. Piashin the Dimbuini Ruku Salo. Nibaro Ayu di Chingu Pulo, Luya da Go da Bo Chingu Mupuni, Kamuko Munai Chinu Chingu Mupuni, Baby Sao Sao Koyu Chimu Puni, Mudada de Kan Chingu Mupuni, Dui Damiao da Santimishi Sili, Baby Sao Sago Luchino Loba Semishi Sili, Athena Chimu no di Chow Badi, the Ningle Ningle Bada Ujia Puenilu Nai, Missa Diaro Miago Nai Golo. တနည်းလေးနဲ့ဆုံးတဲ့ချိန်အပတ်ဖြစ်ကုန်လို့ပါစကာဘဲကလာနိုင်ကရမြတ်ကိုပြင်ယူကုန်လို့ဝါရှောင်းခြင်းနဲ့တောင်းရှောင်းခြင်းပြမိနေတို့ကိုဆောက်လို့ယန်းတနရတို့အားထောက်ပံ့ကူညီခြင်းကိုပြုလို့လက်ထပ်ခြင်းပြခြင်းပွဲအမှုမပြုအပ်သည့်ကာလနေတို့၌ရှောင်းကုန်လို့ ရှေ့ရဲ့လေးလာနှစ်ထောင်နှစ်စနေမိစာရည်ရွယ်ခြင်းများဆရာတော်ဇွန်မန်းစင်ဟီဝိညာဉ်ထာရဒုက္ခချမ်းသာခံစားရရှိစေရန်အတွက်ဝက်စီပသိမ်ဖက်မလီမှတောင်းခံခြင်းချောင်းမြို့မှဦးကျေးဗင်မျိုးလင်းဤဝိညာဉ်ထာရနိုင်တဲ့ချင်းရရှိစေရန်ကျန်ရစ်သူမိသားစုမှတောင်းခံခြင်းကွယ်လွန်သူလော်ရင့်စ်အဝင်းမောင်မေရီတော်တန်းရွှေအော့စကာငွေဝင်ဂျူလီယာညညိုဝင်း ငရဲငယ်မောင်ဝင်းမြအတွက်ဦးသိမ်းမြင့်ဂျိုးဆဖင်းဝါဝင်းမိသားစုရန်ကုန်မှတောင်းခံခြင်းကွယ်လွန်တော်သောအယ်အေဟင်နရီတော်စလီနာကွယ်လွန်သူဆရာတော်ကြီးများယန်းသီလာရှင်များဆွေမျိုးများဘာသာသူညီကောင်မောင်မများနှင့်ငရဲငယ်ရှိဝင်းမြများကောင်းငင်ဒုက္ခချမ်းသာခံစားရရှိစေရန်တောင်းကြီးမြို့မက်ဂလိုရီယာနေမောင်နှမများမှတောင်းခံခြင်း Holy Trinity Chan, Tension No Ainong Su Chan, Mero Chan, Thiro Zin Nya Chan, Jesu Den Chan, Jesu Ro Sela Dong Khan Chan. Gwen Lo No, Stephen Uyu Khan, Maria Sosa A, Mary Do Sen Yin, Dom Wei Lin, Go E Go Cho Chi Yen Nye Go, Marina Lala Ne, Nyen Nye Shi Wen Nye Mya A Lo, Thara Chan Na Khan Zaya Shi Se Ye, Siyama Angela ne monma miyama taong khan chen. Taong ji miyo piyabyu yekwe ma uen toni iwe nye. Piyadiki naingen oren yin jen daya za san yen naibi. Nyenge ma unye miya alo nita chen ya shi siyen adwa. Taong mi bernin tami miyama taong khan chen. Piyadiki mtien le ting bai chen tong ne ngala bie ni ren. Ta nge li James Anthony Mount လွင့်မင်းတန်နဲ့ဒူလီပလေးစ်ကလင်တန်မောင်ကျော်စင်သက်တို့ဝိညာဉ်များထာဝရချမ်းသာခံစားရရှိစေရန်အတွက်တောင်းခံခြင်းဧပြီလ၄ရက်နေ့တွင်ခွဲစိတ်ကုသခံရညီသမီးဖလိုရာနိုင်ခွဲစိတ်ကုသမှုကောင်းမှုစွာအောင်မြင်ပြီးအမြန်ဆုံးပြန်လည်ကျန်းမာလာစေရန်အတွက်တောင်းခံခြင်း
Umar Guma at Tanga said Piemuni Chicken Zagayado, Jesu Miadra, Jesu Dinchen, and Goroshin are Tikai Piemami do Pimia, a quinchenda Yashi Sayandra, Shisalu Ado, Jesu Romyago, Betanavayandra, Down Kanjin. ဝန်내ကြွယ်နေတော့ကျွန်ုပ်တို့အားတနာတော်မူပါကျွန်ုပ်အားညင်ဆဲတော့ယံသူများလဲမှာကျွန်ုပ်ကိုဆွေးငင်ထုတ်ယူတော်မူပါဩတခင်ကိုတော်ကိုတန်တနေတော့ကျွန်ုပ်အားအဆက်အသွယ်မဖြစ်ပါစေနိခမီးတော်တားတော်တသနာဝိညာဉ်တော်ဤနာမတော်မြတ်နိအာမင်ဖျားသခင်ဒီသင်တို့နေရှိပါစေဘုရားယေရှုခရစ်နဲ့လဲရှိပါစေ ကျွန်တော်သာတော်ညီကောင်မောင်နှမပေါင်းတို့ဒီနေ့ထိဖျားသခင်ကျွန်တော်တို့အတူချင်းစီပေါ်သွန်လောင်းချပေးတဲ့ကောင်းကြီးစုကျေးဇူးတော်တွေအတွက်ဖျားကိုကျေးဇူးတင်ကြဆို့ဒီမနက်မိစတရားရည်ရွယ်ချက်မှာတောင်းခံထားတဲ့ဒူးချင်းစီရဲ့ရည်ရွယ်ချက်တွေအတိုင်းလည်းဖျားသခင်ပေးသနာဖို့ရန်အတွက်ပူဇော်ဆုတောင်းပေးမှာဖြစ်ပါတယ်။ဒီပြင်ကွယ်လွန်သွားပြီးကွယ်လွန်သွားတဲ့ ရပရှင်သီလရှင်ခိုင်းမှစစ်စတာစီစီလီယာမှတ်တမ်းတန်ရဲ့ဝိညာဉ်ထာဝရအသက်ရှင်ခြင်းရဖို့ရန်အတွက်လေသုတောင်းပေးမှာဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာငြိမ်းချမ်းခြင်းရှိဖို့နဲ့ငြိမ်းချမ်းခြင်းတရားမြတ်တာခြင်းလွတ်လပ်ခြင်းပျော်ရွှင်ခြင်းကောင်းကြီးစုကျေးဇူးတော်များရရှိခံစားရဖို့ရန်အတွက်သာသခင်တန်နဲ့ကျွန်တော်တို့အတူတကွာဆက်လက်သုတောင်းကြရအောင်ညီကောင်မောင်နှမပေါင်းတို့မုံမြ
ကျွန်တော်ဒီဆေနောကျွန်တော်ဖြစ်၎င်းဝိဇ္ဇာပြည့်ဝခြင်းတို့ဖြစ်၎င်းလောကပြည့်ပြည့်ကြောင်းကိုနန္ဒတကုရောရှင်ဘုရားခင်၏အသင်းကိုမနမပေါင်းတော်အားကျွန်တော်ကိုခံပါသည်ကျွန်တော်ပြည့်ကျွန်တော်ပြည့်ကျွန်တော်ပြည့်ကျင်းပါသည်တို့ပြည့်မြတ်သောစင်ကြယမာရိယာတရားရဟန္တာပေါင်းတို့နှင့်အသင်းကြီးကိုမနမပေါင်းတော်အား ကျွန်တော်တို့ဘုရားရှင်ဟန်စတောင်းပေးကြပါမည်ကြောင့်ကျွန်တော်တို့တောင်းပန်ပါသည်နန္ဒတကုရောရှင်ဖျားသခင်ဤကျွန်တော်တို့ကိုတနာတော်မူသဖြင့်အပြစ်များကိုခွင့်လွှတ်တော်မူ၍သာဝရအသက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေအာမင်ဖျားသခင်တနာတော်မူပါဖျားသခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါခရစ်တော်သခင်တနာတော်မူပါ ဖျားသခင်တနာတော်မူပါဖျားသခင်တနာတော်မူပါဆုတောင်းကြဆိုအိုဖျားသခင်တပည့်တော်တို့သည်အားနေခြင်းကြောင့်ကျူးလွန်ခဲ့ကြသောအပြစ်များ၏အနှောင်ဖွင့်များမှကိုရောရှင်၏ကောင်းမြတ်တော်မူခြင်း၌လွတ်လပ်လွတ်မြောက်နိုင်ကြရန်ကိုရောလူတို့၏အပြစ်များကိုဖြေလွှတ်တော်မူပါယနေ့သာသမီတို့တူးချင်းစီ
ဒီဝေချထားရွေးတောင်းလျှောက်ကြသောကောင်းကြီးစုကျေးဇူးများကိုလည်းကရောရှင်ပေးသနာတော်မူပါ။တာမီတို့၏မြမနိုင်ငံအားလည်းကရောရှင်ကောင်းကြီးပေးတော်မူ၍လိုအပ်နေသည့်အတိုင်းကရောဤအလိုတော်နှင့်ညီရှင်တန်နိုင်ကြစေရန်ကျေးဇူးများကိုတလုံးချပေးသနာတော်မူပါ။ကရောနှင့်လူတန်းရှင်သောဝိညာဉ်တော်နှင့်တပေါင်းတည်းစီသည်ကာလဆက်ဆက်အသက်ရှင်၍ဆူဆက်တော်မူသောကရောရှင်ဤသားတော်ဒီရိုရိုသခင်ယေရှုခရစ်တော်ဖျားရှင်အား Prophet Jeremy and Nagadija Akanji Nase Anget the Sema Sadonti Lumia Kaya Pitin Jingo Jaya E Kadendo Yadonai เจ้ามั่วเผยต่ออาจารย์ชีตุรวารุกะตะเถิงโกจาเปาะจาลองารุติตะเส้นจาเปาะเล่มีหุโซจิจาอิงายนามอนามอเสนีต่องายไม่สวยอปองตุกะงารุติตุโกหน่ายล้วยอัญโญทาต่อสิทธิ์ปีเสเช้งกา ตุโกต้วยส่องกองต้วยส่องเล่มีหุสู่จาอิทุโดแลทารพยาธิอาจีตอตุเยแก่ตุงะเป่นไนชื่อดอมุอิโชจองะโกญินเซตอตรุธิมะไนเป่ที่มิ่ล้วยแลจาเล่มีอาจารย์มะเหมี่ยวตอจองอลนเสร็จจาเล่มี မပြေမပြောင်းနိုင်သောသာရအဆက်ဆက်ကြောက်ခြင်းရှိကြလိမ့်မည်။ဖြမ္မာတော်သူတို့ကိုစုံစမ်း၍နှလုံးကြက်ကတဘောကိုတည်မြင်တော်မူသောကောင်းငင်ဘုရားရှင်သာရဖျားအကျွန်ုပ်၏အမှုကိုရှေ့တော်၌ခွင့်ပြပါသည်ဖြစ်၍သူတို့၌အပြစ်ဒဏ်စီရင်တော်မူကြောင်းကိုကျွန်ုပ်မြင်ရလိမ့်မည်။ ทารพยาอะทะชินสู่จาลอทารพยาโกชิมมุนจาลออาจารย์หมู่กามะเตยาทะภิญปิฏฐอตรุละมะเสียนดอตูโกแก่นุฏฏอมุตรีพยาทะคินอินุกะปะตอไปดิพยาทะคินอาจิสุจะมาดิสาลันทะชินเอจุจินตันใจจนุติเสียญญุญญินดอ ทารพยาโกขอ၍กรอติจนุสุตองตังโกนาญาณดอมุอิจนุติสิเยญุญญินทอคาทารพยาโกขอ၍กรอติจนุสุตองตังโกนาญาณดอมุอิโอทารพยาจนุอิขวาปละติหุทอกรอโกจนุฉิบาอิทารพยาติจนุอิจ้าวสองจนุอิมโยโย จนกูเกลุตอทะคินจนกูพยาเยไดตอผิดตอมุอิชิมุอัตตอทารพยาโกงาตองชอกตอยันตุละมะเกตินจินตุยอกอิตัมยันจนกูสิเยญญุญญินทอคาทารพยาโกขออยู่กุรอติจนกูสุตองกันโกนาญังจอมุอิ เตชิงโจโรติจนกูไหว้มิ่ยเวเพชสีตัตโตเยสีชิงจอกจนกจ่ายุละยะอิมรณะနိုင်ငံဤโจโรติไหว้ยเตมิ่งจ่อกวินติจนกูพั้นทาเลยะสิอิตัมยันจนกติสิเยญญุญญินทอคาทารพยาโกขออยู่กุรอติจนกสุตองตังโกนายังจอมุอิ ထိုသောငါသည်ဆင်းရဲညွဉ်သောအခါထာဝရဖျားကိုခေါ်၍ငါ၏ဖျားသခင်ကိုအော်ဟစ်လေ၏ခေါ်သောအတန်ကိုဗိမ္မာန်တော်ထဲမှကြားတော်မူ၍အော်ဟစ်သောအတန်သည်နားတော်ထဲသို့ဝင်လေ၏တံပြန်ကျွန်ုပ်သည်ဆင်းရဲညွဉ်သောအခါထာဝရဖျားကိုခေါ်၍ကိုရောသည်ကျွန်ုပ်စွတောင်းတန်ကိုနားညောင်းကြုံမူ၏ကျွေးကြော်တာ เยซูก็นอนณเตียะကိုจิ้นจาลออาจารย์หมู่ก็ก้องเงินနိုင်ငံတော်ดีนี้ลาภีหุไม่หนอหมู่อี
ဖျားသခင်သည်တင်တို့နေရှိပါစေကိုရောယုံညင်နေလဲရှိပါစေရှင်ယောဟန်ဧဝံဂေလိကျမ်းမှာထုံးနှုတ်သောစကားသည်ဟုတ်ဖျားသခင်ကိုရောရှင်အားဘုန်းတော်ကိုရောရှိပါစေခန်းကြီး30ခန်းငယ်30မှ31အထိထိုအခါကျူးလူမျိုးတို့သည်ကိုရောကိုပေါက်ရန်ဂဲများကိုတဖန်ကောက်ကြပြန်၏ယေရှုက ငါသည်ခမည်းတော်ထံမှကောင်းမြတ်သောအမှုများကိုသင်တို့၏မျက်မှောက်တွင်ပြခဲ့ပြီ။ဤအမှုများအနက်မြည်သည့်အမှုကြောင့်ငါကိုသင်တို့ဂဲနှင့်ပေါက်လိုကြသည်ဟုသူတို့အားမိန့်တော်မူ၏။ဂျူးလူမျိုးတို့ကကျွန်ုပ်တို့သည်သင်ကိုဂဲနှင့်ပေါက်ခြင်းမှာကောင်းသောအမှုကြောင့်မဟုတ်ဘဲဖျားသခင်ကိုထိခိုက်စော်ကားသောအဖြစ်ကြောင့်ဖြစ်သည်။အဘယ်ကြောင့်ဆိုသောသင်သည်လူသားတူဖြစ်ပါလျက် တင့်ကိုယ်တင်ဖျားဟုဆိုလေပြီဟုပြောဆိုကြ၏ယေရှုကသူတို့အားပြန်ဖြေတော်မူသည်မှာသင်တို့၏ပြည့်ညက်တရားကျမ်းတွင်သင်တို့သည်ဖျားများဖြစ်ကြသည်ဟုငါဆိုသည်ဟုယေထားထားသည်မဟုတ်တလောဖျားသခင်၏ဗျာဒိတ်တော်ကိုခံရသောသူတို့အားဖျားများဟုခေါ်ဆိုပြီးကျမ်းစာတော်မြတ်ကိုလည်းညှင်းပယ်ရန်မဖြစ်နိုင်လျင်ခမည်းတော်ကခန့်အပ်၍ ဤလောကသို့ဆေလွတ်တော်မူသောငါသည်ဖျားဤသားတော်ဖြစ်သည်ဟုဆိုသောအခါဖျားကိုထိခိုက်စော်ကားသောစကားဟုသင်တို့အဘဲကြောင့်ဆိုကြသည်နီငါသည်ခမည်းတော်ဤအမှုတော်ကိုမဆောင်ရွက်လျင်ငါအာမယုံကြည်ကြနေသို့သောထိုအမှုများကိုငါဆောင်ရွက်လျင်သင်တို့ငါကိုမယုံတော်လဲထိုအမှုတို့ကိုကြည့်၍ယုံကြည်ကြလောဤသို့ဖြင့်ခမည်းတော်သည်ငါ၌တည်ရှိကြောင်းကိုလကောင်း ငါသည်လည်းခမည်းတော်၌တည်ရှိကြောင်းကိုလကောင်းသင်တို့နားလည်လာကြလိမ့်မည်တဖန်သူတို့သည်ကိုရော့ကိုဖမ်းဆီးရန်ကြိုးစားကြပြန်၏သို့သောကိုရော့သည်သူတို့၏လက်မှလွတ်မြောက်သွားလေ၏ကိုရော့သည်ဂျော်ဒန်မြစ်တစ်ဖက်သို့ရှိယခင်ကယောဟန်စေချောခြင်းမင်္ဂလာပေးခဲ့သောအရက်သို့တဖန်ကြွားတော်မူပြီးလျှင်ထိုရက်၌နေတော်မူ၏များစွာသောလူတို့သည်လည်းအထံတော်သို့လာကြ၏ သူတို့ကယောဟန်သည်မိသည့်အံ့ဖွယ်နမိတ်လက္ခဏာများမိသည့်အံ့ဖွယ်နမိတ်လက္ခဏာကိုမျှမပြခဲ့တော်လဲဤသူနှင့်ပတ်သက်၍ယောဟန်ပြောသမျှကြောင်းတို့သည်မှန်ပေ၏ဟုဆိုကြ၏ထိုရက်၌များစွာသောလူတို့သည်ကိုရော့ကိုယုံကြည်ကြလေ၏ယေရှုခရစ်တော်သခင်၏မုံမြတ်သောဧဝံဂေလိတရားတော်ဖြစ်သည်ဟုတ်ခရစ်တော်သခင်ကိုရော့ရှင်အားချီးမွမ်းတော်ဗနာရှိပါစေ ချလာသောညီကိုမောင်နှမပေါင်းတို့ဒီနေ့ဂျူးလူမျိုးရဲ့ခေါင်းဆောင်တွေဂျူးလူမျိုးရဲ့ခေါင်းဆောင်တွေဆိုတာကတော့ဂျန်ဒက်ဆရာတွေဖာရီရှဲတွေစာရူဆေးဦးတွေဖြစ်မှာပေါ့သူတို့တွေတခင်ခွတ်တော်ကိုခဲနဲ့ပေါက်ဖို့ရန်အတွက်ကြောက်ခဲနဲ့ပေါက်ဖို့ရန်အတွက်သူတို့ကြောက်ခဲတွေကိုကောက်ကြတယ်လို့ပြောတယ်ဘာကြောင့်မလို့ဒီဂျူးလူမျိုးခေါင်းဆောင်တွေကတခင်ခွတ်တော်ကိုတတ်ချင်ကြတာလဲ ဘာဖြစ်လို့သူ့ကိုကြောက်ခဲနဲ့ပေါက်တတ်ဖို့ဆန္ဒရှိနေကြတာလဲဆိုပြီးတော့ကျွန်တော်တို့မိကုံမေးစရာရှိပါတယ်တခင်ခွတ်တော်မကောင်းတာဘာမှမလုပ်ခဲ့ဘူးလူတွေကိုကောင်းတာပဲလုပ်ခဲ့ပေးတယ်လူတွေကိုရောဂါတွေကုသပေးခဲ့တယ်နှက်ဆိုးတွေနင်ထုတ်ပေးခဲ့တယ်ခြေလက်တည်နေတဲ့လူတွေကိုပြန်ကောင်းစေခဲ့တယ်ဆွမ်းအားနေတဲ့လူတွေနာမကြားတဲ့လူတွေပြန်လဲပြီးတော့ နာကြတယ်စကားပြောနိုင်လာကြတယ်ကောင်းတာတွေအများအားလုပ်ပေးခဲ့တယ်ဒီလောက်ကောင်းတာလုပ်ပေးတဲ့လူကြောက်ကိုဘာကြောင့်မလို့တက်ချင်ကြတာလဲတကယ်တော့သူတို့တက်ချင်တဲ့အကြောင်းရင်းကသခင်ခွတ်တော်ကသူ့ကိုယ်သူဖျားလို့ပြောလို့တက်ချင်တာဆိုပြီးတော့ဒီနေ့ပြန်ဖြေတယ်မင်းကမင်းလူသားတယောက်ဖြစ်ပြီးတော့မှမင်းကိုမင်းဖျားဖျားနဲ့ပြောတာဟုတ်အဲ့ဒါကြောင့်မို့ငါတို့ကတက်ချင်တာပေါ့အဲ့လို သူတို့ပြောကြတာတော့သူဂျူးလူမျိုးတွေကဘာဖြစ်လို့တခင်ခွတ်တော်ကိုအဲ့လိုမျိုးသူ့ကိုယ်သူဖျားဖျားနဲ့ပြောတဲ့အတွက်ကြောင့်ဘာဖြစ်လို့တက်ချင်ရတာလဲပေါ့အဲ့ဒါမိုးဆက်ကျမ်းမှာရှိတယ်တော့မိုးဆက်ကျမ်းကဝတ်ပြုရာကျမ်းခန်းကြီး24ခန်းငယ်16မှာရှိတယ်ဖျားသခင်ကိုထိခိုက်စော်ကားတဲ့လူတော့ဖျားရဲ့နာမတော်ကိုထိခိုက်စော်ကားတဲ့လူကိုကြောက်ခဲနဲ့ပေါက်တက်ရမယ်တဲ့အဲ့လိုမျိုးနော်
ชาวเคเนี่ยปิจายามีဆိုပြီးတော့ရေးထားတယ်။နော်ชาวเคเนี่ยပေါက်တက်ရမှာပေါ့။အဲ့တော့အဲ့ဒီပြည့်ညက်အတိုင်းသူတို့တွေကတခင်ခွတ်တော်ကိုစီရင်ကြတာပါ။တော့သူတို့ပြည့်ညက်အတိုင်းသူတို့ရဲ့ဒီနားလေထားတာကတခင်ခွတ်တော်ကဖျားမဟုတ်ဘူး။လူတယောက်ပဲဖြစ်တယ်။ဒါကြောင့်မို့သူ့ကိုယ်သူဖျားလို့ပြောခြင်းဟာဖျားသခင်ကိုထိခိုက်စွာကားခြင်းဖြစ်တယ်။ဒါကြောင့်မို့ชาวเคเนี่ยပေါက်တက်ရမယ်ဆို
ဖျားကလူစားတိကိုယူတယ်လူအဖြစ်ကိုယူပြီးတဲ့နောက်လူအဖြစ်နဲ့ဖျားအဖြစ်နှစ်ခုပေါင်းဆက်ပြီးတဲ့နောက်ဒီလောကကြီးကိုကယ်တင်ဖို့ကြွလာတာတခင်ခွတ်တော်တရားရာဂိုင်းတော့ဖျားဖြစ်တယ်တရားရာဂိုင်းတော့လူသားဖြစ်တယ်အဲ့ဒါကိုရှင်းပြပါလို့ပြောရင်ကျွန်တော်လည်းမရှင်းပြတတ်ဘူးဘာကြောင့်လဲဆိုတော့ဖျားနဲ့ပတ်သက်လာရင်ကျွန်တော်တို့နားမလည်နိုင်တာတွေအများကြီးရှိတယ်ဖျားသခင်ရဲ့ ဟိုဖျားနဲ့ပတ်သက်တဲ့အကြောင်းအရာကကျွန်တော်တို့ဟိုပန်းမေလေးတပင်ဘလို့ဖြစ်လာလဲဘလို့ကြီးထွားရှင်သန်လာလဲအထက်မှာဘာတွေပေါင်းဆက်ထားလဲကျွန်တော်နားမလဲဘူးအဲ့ဒါလေးတခုတော့ကျွန်တော်နားမလဲတဲ့ဒီအခြေအနေမှာဒီစัจ java ကျွန်တော်တူလေးတယောက်ကမေးတယ်ဖရာအကြောင်းနဲ့လာမေးတဲ့အခါကျတော့သူ့ကိုနည်းနည်းပါးပါးရှင်းပြတော့သူစဉ်းစားလို့မရဘူးတူလေးရေနည်းနည်းရှင်းပြဘူးကတော့တူလေးအဲ့လောက်နဲ့တော့ရှင်းပြလို့ရမှာမဟုတ်တူလေးအဲ့လောက်ထိတွေးနိုင်မှာမဟုတ်ဘူးလို့ပြောတဲ့အခါကျတော့ကျွန်တော်ကသူစိတ်ဆိုးတယ်ကိုရောတို့ကပြောလိုက်ရင်နားမလဲနိုင်ဘူးနားမလဲနိုင်ဘူးငယ်ပြောပြောနေရပဲလို့ပြောတယ်ဆိုတော့ကျွန်တော်လည်းဆ
ยังกว่าล้นอ่ะ พยานเนี่ยปฏิบัติธรรมมานามเลยไหนนะ อะไรวุฒิเข่งก็ต้องเสียเสียนเปล่าเลยไม่เอา เสียนเปล่าเราเสียนเปล่าไปเลยธรรมมานามเลยไหนนะ ไอ้เราเจ้าเข่งเนี่ยเป่าแต่เด็กเป่าแต่เชนเนี่ยอาชีพนี้ชิดตัวเลย เพราะตะเข็งขึ้นดอกเราสั่งช่วยดอกอะไรบ่เนาะที่ในเช้ามาตะเข็งขึ้นดอกตู้เย่เฉยหน่อยไม่เอาดีเลยดอกตะเข็งขึ้นดอกกูตุลุบ้ามาไม่ลงไหนแค่กูบอกตะเข็งขึ้นดอกพยายามจะตารอเขาเด้ออะไรเช้ามาเดี๋ยวขันจีต้องขันเงี้ยสักคนมาเลยสิเด้อตะเข็งขึ้นดอกเสียใจขันเนี่ยขามากางเงี้ยหนีไปดอกอัตมาเชื่อบอกอะไรอีดูดีงานนิดแต่เมียนูอย่างง่ายเชื่อตาไปดีเด้อพยายามตะเข็ง นี่แต่เมียนูเรื่องชิดตาพี่เด้พยายามจะตารอพยายามจะตาสูงเนาะพยายามไปบอกเนาะน้าเช้ามาเดี๋ยวขันจีสักคนขันเงี้ยงามาเลยสิเด้อเส้นแต่นั้นตะเข็งขึ้นดอกเส้นแต่นั้นจำเลยได้ใช่ไหมกางเงี้ยงานนี่อัตตันบอกอะไรอีดูดีงานลุ้นนี่แต่เมียนูอย่างง่ายชิดตาพี่ดีเด้ตู้กูน่าขันจ้าล้อเนาะแต่ตะเข็งขึ้นดอกพยายามจะตารอเขาเด้พยายามเลยเขาเด้ถ้าไม่ดีอย่างกูดูดีน้ำเลยไหนกู ทีนี้ที่เลี้ยงจนเราเสียนเปล่าเลยดูดีน้ำเลยไหนเนี่ยดูดีอายุสิบาทเลยสุดท้ายก็พยายามเนี่ยพัฒนาอีกจนเราน้ำเลยไหนไม่เนี่ยยงจีจีเนี่ยตัวเมียอายุสิบาทเลยทีนี้จนเราอยู่จีนี่เลี้ยงพยาธิคินฮะพยาธิเด็กตะเข็งขึ้นตัวพยาธิเด็กงารู้กูอัตเตอร์ปีเรื่องสิ่งตะเข็งเลี้ยงพี่ตัวงารู้เกิดจีนปีเรื่องสิ่งตะเข็งเลี้ยงพี่เด็กแต่จำบุกรณ์นั้นเมียนั้นยงจีบีเราคุโรปยาเรตยาลันเนี่ยกูก้าวสู่ชาวเลนนัยเอาจนเราดูจ
Jesus,
ဤကောမနမပေါင်းတို့ကျွန်ုပ်နှင့်တင်တို့ဤပူဇော်တကားကိုနန္ဒရကုရောရှင်ဖာခမီးတော်ဖျားကြည်ပြုစွာလက်ခံတော်မူပါယံဆုတောင်းကြပါဖျားသခင်ဘုန်းတော်ကုန်းတော်ကိုချီးမွမ်းချောပနာပြုခြင်းအားလကောင်းတပည့်တော်နှင့်သင်ရှင်တော်သာသနာတော်လူလုံးကြိုးပမ်းစားရခြင်းအားလကောင်းကိုရောနှင့်ဆက်ကတော်ပူဇော်တကားရကိုဖာဖျားသခင်လက်ခံတော်မူပါစေ တနာဂရုဏာနှင့်ပြည့်စုံတော်မူသောအိုထာဝရဖျားသခင်တပည့်တော်တို့သည်ကုရောရှင်ဤပူဇော်ရာပလင်တော်၌အစဉ်ထပ်တန်စွာအစီခံနိုင်ကြ၍ထိုဆက်ကပ်ခြင်း၌ထိုက်တင်စွာအစဉ်ပါဝင်ပူဇော်ခြင်းဖြင့်ကယ်တင်ခြင်းကိုရရှိနိုင်ရန်မဆရာတော်မူပါမိအကြောင်းတပည့်တော်တို့သည်ခင်ခွတ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင် ญาติခင်နေတဲ့နေ့ရှိပါစေကိုရောဤမြင်နေလဲရှိပါစေญาติခင်အားအာယုံပြုကြလောအာယုံပြုလဲရှိကြပါသည်ကျွန်တော်တို့ရှင်ญาติခင်အားယေရှုတင်ကြစို့ယေရှုတင်ကြကြလာပါသည်အိုရှင်မြတ်တန်ရှင်တော်မူသောဖာနန္ဒရကုရောရှင်ထာဝရဘုရားတပည့်တော်တို့ဤသခင်ခွတ်တော်ဘုရားရှင်ကိုမိပြည့်ကုရောရှင်ယေရှုတော်များကိုကာလဒေသမကြီးဟောထုတ်ချီးကျူးခြင်းသည်အမှန်မေပြုထပြုအပ်သောအမှုဖြစ်ပေသည် တပည့်တော်တို့ဖို့ယေရှုတော်တိုးပွားရာအကြောင်းလည်းဖြစ်ပေသည်အကြောင်းမူကားလက်ဝါကတ်တင်ခံရသောကရောဤသားတော်၏ဘုံအာနုဘော်တော်နှင့်လောကအားတရားစီရင်ခွင့်အာဏာတော်သည်နှုတ်ဖြင့်ပေါ်ပြနိုင်စွာမရှိသောလက်ဝါကားတိုင်းတော်၏တကောတော်ဖြင့်ပေါ်လွင်ထင်ရှားသည်ဖြစ်၍လောကီသားအပေါင်းတို့သည်ထိုသားတော်၏ဒုက္ခဝေဒနာခံတော်မူခြင်းကုသိုလ်တော်အကျိုးဆက်အားဖြင့် ကိုရောရှင်ကိုတိမတ်ဝန်ခံလာကြပေသည်တို့ဖြစ်၍အိုဖျားသခင်တရားတမန်များယန္နာသူတော်သူမြတ်များနှင့်အတူတပည့်တော်တို့ဒီကိုရောရှင်အားအတိမတ်ဝန်ခံကြလျက်ဝမ်းမြောက်ရှင်လန်းစွာကြွေးကြော်ကြသည်မှာတန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်ဘုရားရှင်ဖျားသခင်၏တန်ရှင်တော်မူ၏ကောင်းကင်၏မြေကြီး၏ကိုရောရှင်ဘုန်းတော်ကောင်းတော်နှင့်ပြည့်နေလျက်ရှိ အမြင့်ဆုံးသောအရဟံဟုဆန္ဒဖြစ်စေသည်။ဖျားရှင်နာမတော်မြတ်၌ကြာလာတော်မူသောကုရောရှင်သည်မင်္ဂလာရှိတော်မူ၏။အမြင့်ဆုံးသောအရဟံဟုဆန္ဒဖြစ်စေသည်။တန်ရှင်မမြတ်မှုသည်များတို့မူလရင်းဖြစ်တော်မူသောအိုရှင်ကုရောတိဧကမ္မတန်ရှင်တော်မူပါ၏။တို့ပြည့်၏ပူဇော်တကာရများပေါ်ကုရောရှင်ဝိညာဉ်တော်မြတ်ကိုမြင်ရင်းချစင်းတကယ်သို့သက်စင်းစေ၍တန်ရှင်စေတော်မူခြင်းအပြင် ဤပူဇော်တကာရများသည်တပည့်တော်ဖို့ယေရှုခရစ်တော်သခင်၏အသားတော်နှင့်သူတော်ဖြစ်လာစေတော်မူရန်လွန့်ငါတပည့်တော်တို့တောင်းလျှောက်ကြပါသည်။ယေရှုခရစ်တော်သခင်သည်အနှံ့ချင်းခံရ၍မိမိအလိုတော်အရင်တိုင်းဒုက္ခဝေဒနာခံတော်မူမူမီမုန်းကိုယူတော်မူ၍ယေရှုတင်တော်မူပြီလည်းဖဲ့တော်မူ၍မိမိတပည့်တော်ကြည်တော်အားပေးလျက်မိန်တော်မူသည်ကား တင်တို့အားလုံးဤအရာကိုယူ၍စားကြလော။ဤဒီကတင်တို့အဖို့အနံခံရမည်။ငါဤခန္ဓာကိုဖြစ်သည်။ဤနေ့တူညသာစာပြီနောက်ဖလားတော်ကိုလည်းယူတော်မူတဖန်ယေရှုတင်တော်မူပြီလင် မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိန့်တော်မူသည်ကားတင်တို့အားလုံးဤဖလားတော်ကိုယူ၍တောက်ကြလော။ဤဒီကအပြစ်များကိုချွတ်လွှတ်ခြင်းအလုံးကတင်တို့နှင့်လူအများအဖို့သွန်လောင်းခံရမည်။
Tavara bringing the names I young, I eat with of lapsi. Now go out with Ria Jinga, eat a mugo, pujalo. Nenela do Yongia Chapidi. Oh, the king, Goroshin, the Panjala Romadi Tao. Goroshin, the Kanomuchingo, the Biro Retreat or Tai. Goroshin, Shimia Tamia Tomuchingo, let the Biro Wunkan Javadi. Dopi O Papia, Credo, the king, the Kanomuchini, Shimia Tamia Domuchino, Amidria Jalia. The video is the Atapido Munoni getting in China Pido Plarogo, crossing our Puzo Javadi. Shimia Moutonai, Muro Tenya Quingo, the video is Pido Narom Doja, crossing our Jesuit in Javadi. Crito the King Ataro Nedwirogo, Pinu Jado, the video go. Tanshino, when you know I've been to Londuari, Chisiro Mubami Chow, Nyotra Atanarom, Kanjavadi Pia. O Papia, Gabarano, she great at the Narago Dria Romuba, to be a really poyamini Francis into me, to be a really Sarojinia, to be a retardana, go Usan Uya Punido, Monsignor Henry Eichlein, cutting on your hand than our own do the gua, eat at the Narojigo Chichemidani, Piwa Siromuba, Ibuama, Groshin, Janetin by Domugedo, great at the Mimia Pijadi, Sarojuman saying he. This is Cecilia Matantan, Udebe Mulin, L.A. Henry, Doslina, that is Stephen Uyukin, Maria Sosa, Mary Dosayin, Domwilin, Go Eko, Georgi Yemiko, Mariana Lala, Uwin Mao, Mary Dotanshi, Oscar Nguyen, Julia Nguyen, Anthony Joseph Sotagwe, Lawrence Uwin Mao, Mary Dotan Shui, James Anthony Mount Luiminta, Blaise Clinton, Mount Josinta. To go 3 years of Mubat Rodi, Crit of the King Tijinai Bawin Kedini to the King Shimian Tamiao Chinale, Bawin Jayabasi. Shimian Tamiao Mulinia Tau Robot of Pianduan in Jado, the Vira in Yigumanama, Miago Damaka. Crushing Guru Narago Kansale, Kulandaja Gondo to Alunu Gule 3 years of Muye. ကိုရရှိမျက်နာတော်ကိုပူမြင်ကြရစီတော်မူပါဖျားကြီးမေတော်မမြတ်တော်ကညာစင်မာရိယာနေခင်မောတော်မမြတ်တော်ရှင်ဂျိုးဆက်မမြတ်တော်တမန်တော်ကြီးများနေကာလအဆက်ဆက်အလိုတော်မြတ်ကိုလိုက်နာခဲ့ကြတော့ရဟန္တာသူတော်သူမြတ်အပေါင်းတို့နေတူတူကထာဝရအသက်ရှင်ခြင်းချမ်းသာကိုအမွေခံတိုက်သူများဖြစ်ကြလျက်ကိုရရှင်ဖျားကြီးဘုန်းတော်ကိုချီးမွမ်းထောက်ပံ့ပြုကြအံ့ငါဒီလိုလိုအားလုံးကိုဆောင်မတနာတော်မူပါခရိုက်တာတော်ခ
Krito the King Abjin, Krito the Kinidu, Krito the Kinai, Unanaru Russian, Pakamiro Pia, Groshin, Tanshin, Owen, or Miani, the Lone Duari, Cutting on all you did Jinni, Bongo no Bango, Kala, Sasa, Sopa, and Domubadi Pia. Amen. The King Krito, Emina, Gunakaria, Groshin, Gurain, Sin, Dinjaram, Dopanago, Yewans are you so jasu. ကောင်းကင်ဘုံ၌ခြင်းတော်မူသောတပြောရေဖာကိုရိုင်းနာမကြောင့်ယုတ်တိလေးလက်ချင်းရှိပါစေသောကိုရိုင်းနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တည်သူမြစ်ကြီးပေါ်၌လေကိုရိုင်းလူတော်သည်ပြည့်စုံပါစေသောနေစမပြအလိုရှိသောအရာစားတို့ကိုတပြောရောအာယိနေ၌ပင်ပေးသနာတော်မူပါတပြောရောကိုတခိုင်ခြင်းတော်သူအားတပြောရောကုနတကယ်သူ ကျွန်တော်ရဲ့ပြည်မြောက်လေခွန်းလုံးတော်မူပါနောက်ဆက်ခြင်းမရောနိုင်တပြောရောကိုပါဝင်ခြင်းမရှိစေပဲလေမကောင်းသမျှနေခင်လို့စေတော်မူပါဩပြားသခင်တပြောရိုက်ကတင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနဲ့ထာဝရသုခချမ်းသာကိုစောင့်မျှော်နေကြတော်တပြည်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြီးစွာပေးတော်မူပါတပြည်တော်တို့ကိုတနာတော်မူသည့်ဖြင့်မကောင်းသမျှမှကယ်တော်မူပါအပြည့်ဒုစရိုက်မှအစဉ်ကလု
ngendo dugu anu borone ona gona go kuroshin de bari tani kala sese so pain do mu badi pya tino bo nyin chan jing go nga tha pe yi nga nyin chan jing go tino wa nga pe yi u kroi taman do ji do mai mwat do mu so o yesu khristo thakin
ဒီရောရိုးအပြစ်ဒူးစရိုက်များကိုအမှုထားတော်မမူပဲကိုရောတာသနာတော်ဤယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တမ်းဤတာသနာတော်ကိုငြိမ်းချမ်းတရားစေ၍စီလုံးညီညွတ်စေတော်မူပါကာလဆက်ဆက်အသက်ရှင်ဆိုးဆန်းတော်မူသောအိုရှင်ဖျားအာမင်ဖျားသခင်ငြိမ်းချမ်းခြင်းမင်္ဂလာတည်တနော်အားလုံးနှင့်ဆင်ရှိပါစေခရစ်ယေရှုဝိညာဉ်နှင့်လည်းရှိပါစေကျွန်တော်တို့တူနဲ့တူအပြစ်ခွင့်လုပ်ပြီးငြိမ်းချမ
ဒီရောဂါကိုဒနာရောမူပါလောကကြီးကိုချုံသောခြောက်ရာဖြာဤသူငယ်ရောဒီရောဂါကိုဒနာရောမူပါလောကကြီးကိုချုံသောခြောက်ရာဖြာဤသူငယ်ရောဒီရောအငြင်းချင်းကိုပေးရောမူပါ ထာဝရဘုရားဤသူငယ်တော်ကိုဖူးမြော်ကြလောလောကပြည့်ကိုချစ်တော်မသောဘုရားရှင်ကိုဖူးမြော်ကြလောသူငယ်တော်ဤညစာဘုရားတို့ခေါ်ဖေးခြင်းခံရသောသူတို့သည်မင်္ဂလာရှိကြ၏ဩဒုခင်ဘုရားကျွန်တော်၏အိမ်ဝါကိုကိုရောရှင်ကြောင့်ဝေလောင်မှုခြင်းကိုခံရန်တပည့်တော်မထိုက်ကြပါဒုယရင်ခုံးမြတ်အမေရှိတော်မူပါလင်တပည့်တော်၏ဝိညာဉ်သည်တန်ရှင်းစင်ကြပါလိမ့်မည်ဆရာဖြစ်ကိုရမြတ်ပြည့်ညွှန်ခြင်းမြတ်
ရှင်မြတ်တော်မူလာသောကရမျက်စက္ကရမတုနိုင်ဟောမန်စွာရှိတော်မူကြောင်းကိုယုံကြည်ခြင်းရှိပါ၏ခတ်သိမ်းသောအရာတို့ထက်ကိုရောကိုချစ်မြတ်နိုးပါ၏ကိုရောကိုလည်းကျွန်ုပ်နှလုံး၌ပင်ခေါ်ခံယူခြင်းပါ၏ယခုမှမူကားစက္ကရမတုအရာ၌ကိုရောကိုပင်ယူရန်အခွင့်မရှိသေးသည့်ဖြစ်၍စိတ်အားဖြင့်သာကိုရောကိုပင်ယူအံ့သောငါကြီးစွာသောအလိုဆန္ဒရှိပါသည် ကိုယ်တော်ရှင်သွေးတော်ဖြစ်ကုသခြင်းခံရပြီးနောက်အပြစ်ကိုသိစေကြ၍ဖြောင့်မတ်ခြင်းတရားနိုင်အသက်ရှင်နိုင်ကြရန်ယေရှုရှင်သည်လက်ဝါးကားတိုင်ပေါ်ဝယ်မိမိခန္ဓာကိုယ်ခန္ဓာတို့၌အကျွန်ုပ်တို့အပြစ်များကိုခံယူတော်မူသည် Son, name of
สุตองจาโซอภยาทิกินตะบิรโรปาวินปิญญูแก่ตอปุสวะตะกายะอิอสินกากวยสร้างๆจินดิตะบิรโรอาดิธิขะมะสนลุมะตวาเวตะบิรโรอาทุกขะเปมิอันเดยะหูตะมะโกแลตะบิรโรตัมมะอสินจ้นลั่นเผชาปิสิรอมุบายัน ပေးစီတော်မူပါမည်အကြောင်းတပည့်တော်သခင်ခွတ်တော်ဖျားရှင်အားအမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်အနန္တကုရုဏာပြည့်စုံတော်မူသောဝထာဝရဖျားသခင်ကိုရောရှင်ဤကာကွယ်ဆောင်လျှောက်တော်မူခြင်းကြီးစွာကိုရှားဖွေနေကြသောကိုရောရှင်ဤအစေခံတို့အားမကောင်းမှုဟုသမျှတို့မှကင်းစင်စေပြီးငြိမ်းချမ်းသောစိတ်ဖြင့်ကိုရောရှင်အားအစေခံနိုင်ကြရမဆရာတော်မူပါမည်အကြောင်း တပည့်တော်သခင်ခွတ်တော်ဖျားရှင်အားမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဖျားသခင်ဤတင်တော်အားလုံးနှင့်ဆင်ရှိပါစေဘုရားရှင်ရဲ့ရှင်ပါစေလုံးစုံတန်တန်တော်မူသောနန္ဒကုရုရှင်ဖျားသခင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်သည်တင်တော်အားကောင်းခြင်းမင်္ဂလာပေးတော်မူပါစေသောအာမင်ဤစာရေးပူဇော်ခြင်းခန္ဓာပြီးပါပြီညီသက်ခြင်းဖျားသခင်အားတည်ခံဖို့သွားကြစို့ဖျားရှင်ယေရှုတမန်တော်၏ အမိမြမပြည့်အတွက်ဆုတောင်းမြတ်တံစကြဝဠာတစ်ခုလုံးကိုအောက်ခွဲဖန်ဆင်းအောင်ချုပ်တော်မူသောဩဖာမြတ်စွာဘုရားသခင်တပည့်တော်၏မိမြမနိုင်ငံတော်ငြိမ်းချမ်းသာရပြီးဖြွံ့ဖြိုးတိုးတက်စေရန်တောင်းလျှောက်ကြပါသည်အုတ်ချုပ်သူရင်းစင်နာကြားဖြစ်၎င်းတိုင်းပြည်သားအလုံးတို့ယောသားဖြောင့်မတ်ခြင်းအဖြစ်၎င်းတပည့်တော်၏ပြည်တော်စုကြီးကိုစီလုံးခြင်းနှင့်တရားမျှတချင်းတို့၌တိုးတက်စေတော်မူပါ စေကောင်းလုံးကောင်းရှိခြင်းနှင့်မိမိလူမျိုးကိုချစ်မြတ်လို့သောစိတ်ထားသည်အထွေထွေသောယူဆမြအခြင်းမြင်လွဲမောင်းမှုများနှင့်မုန်းကြည့်မှုများကိုကြွလောင်းအောင်မြင်နိုင်ကြောင်းတိုင်းသူပြည်သားအလုံးတို့ကိုသိမြင်နားလည်စေတော်မူပါအတူတူပါလက်တွဲနေထိုင်ကြခြင်းဖြင့်ငြင်းချမ်းသာရခြင်းရရှိကြပြီးအစဉ်ဖြုံဖြိုးတိုးတက်စေတော်မူပါကိုရောရှင်မတော်ဘာမီသူတို့တယောက်ကိုမြတ် ခေါ်လိုအားကိုဆရာမရှိပါတော့ကြောင်းငြိမ်းချမ်းသာရခြင်းကိုယခုခါသမယနိုင်ကြောဝါစွာပေးသနာတော်မူပါဟုနေချမ်းညွတ်စွာတောင်းလျှောက်အသနာခံကြပါသည်တဘောအပြုပညာဖြစ်ကြသောမိဘေလေဘေငလင်ဘေနှင့်ကာယောဂဘေးအန်ကျဲပေါင်းတို့မှတပည့်တော်ကိုကာကွယ်တော်မူပါလူတို့၏မုန်းတရားမှဖြစ်ပေါ်လာသောပရိပခချင်း ခံရန်ဖြစ်ပွားခြင်းနှင့်စီပင်းရန်တို့မှကင်းလွတ်ကြပြီးမြစ်သားကြီးအားပွားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမိကြောင်းတပည့်တော်တောင်းလျှောက်ကြပါသည်ဖျားအာမင်ကိုးစောက်တကြပြုအပ်သည့်မြစ်ချာဖျားရှင်ကမိတော်ရှိရေကျွန်တော်တို့ကိုစောက်တော်တကြကျွန်တော်အနေနဲ့မပြတ်ဆုံးမသူတင်ယေရှုဆောင်းမတော်မူပါအာမင်ခမည်းတော်သာတော်ဆင်းရဲမှုဝိညာဉ်တော်၏နာမတော်ကြောင့်အာမင်
chong a gong go piu jin